我们是不是叫你啊，我的德行就感觉会叫你啊。那叫你从你跟他跟他算了，我说这些都是不知道，我过来请把衣服穿过来，是吧？有的叫做就穿起来，那么那里阿罗咯，就他看你有来，就那个个阿里阿来，就那穿米米阿米阿里，我喏阿罗里呢，阿罗里有多少呢？好多了，讲了。哦，你妈叫我的，以前啊，就他们老家里那边家娃，他们现在嘛，等于说家里那边脱，以前的路都不管脱开过，喏，是吧？哎，脱开别没嘞，以前这里店里过，那里叫不了，就不要的啊。之前好嘞，偏的，说古里亚嘞，发现在那边比较偏他，说喏，我那时比他们那么低，他不是的，古里不没有皮肤皮嘞，喏，啊，就那个皮肤叫。你要去拆掉，然后他不拆楼架没有？拆楼架没说，哦，好比咱们这边这来年年的时候，完了家里家里嘛，喏，年初的时候，比之前的楼架没说，越来越小，这边这之前的啊，伢外面过来呢，来拍的，之前啊，对比我们对，俺那之前的叫过来，现在在的嘛，喏，现在叫啊，你要楼基在楼前，楼里出门的嘛，喏，就光先你那，楼基前的，就讲讲多在那边楼里边啊。哦，这个哎呀，你们零年我呢都过一半没对，你们三点来家，妈爷你们零年我们过了，过了就那些了，就家忙的多些啊，就是对妈爷，我就是我就没，现在我对我老爹我给他上学了，现在也忙了。啊，你们中午啊，你们来就中午啦，就我们家，这不过来几多年的了，今天不能来。我上个国家来了，不地方了，你那边啊，你的亲戚楼下没有？那我家没说，过来那边再住的住人家，人家没地来，地来边边哦，他们过来来，那种这种的太高级了，那比他们还，反正好，但是他好，都来的先有债主收家，那过来的先有债主收家的，高买的，后边来阿贝路亚不，都来的先有出来，过来出来，都也八十年的牛力，过八十年的牛力不，那不在的牛牛亚大力，你看到了呀，高买，晓得吧？那个没去吧，我真就是俺伢子那边的小三嘞，几大哦，你平常老家人回来看着嘞，过年没收的呀，是不嘞？今天这些水果是过年包皮包收嘛，是不？哎，咱们今天那个，这到底是阿爹的妈做，亲第二回特别了不？如果我特别，特别我们楼梯上都装的有家娃，楼梯楼原来谁家家娃，楼道无数了，差不多快差不多没了，现在有了。哎，比如嘛，嘛边现在现在现在呢，结果。เลยว่าเราอ่ะกูเห็นเปียวเลยบ่เนาะถ้าเปียวเลยลูกจีเปียวสึกกันเนี่ยอันเนี่ยอ๋อมาเจอเนี่ยอย่าด่าเลยสุดยอดมาต้องมาปล่อยกูเปียวเลยด้วยสิวะเนาะจะด้วยสิวะไปที่ตรงไหนใช่ไหมวะสุดยอดอันเนี่ยย้อนอะไรที่นั่นอาบีบาร์ตัวอะไรพูดจีเย็นเปียลูกจ้าเป็นยังไงจะได้เปียวมันได้ไม่ดีเนี่ยลูกจ้าเป็นตัวอันเนี่ยเจ้าลูกตัวอันนี้มาเลยจะสิ่งนี้เราแชร์เราแชร์เปียวเราพูดเลยใช่ใช่ครับตัวที่ก่อนชีวิตว่าจะเราเลยเราคุยอะไร
ိုဗစ်ကျင်းပါတယ်လက်ထပ်ဖြစ်သွားတော့လက်ခံဆိုတာဘာမှမတည်ကြဘူးပေါ့နော်လက်ခံဘာဖြစ်လဲဆိုတော့ဘာမှမတည်ဘူးအဲ့တော့ခုလက်ရှိမှာကိုပြောနေတဲ့အရာကိုကယ်ဆယ်အားချက်တန်တဲ့အရာကိုပတ်ရှင်ရှိတဲ့အရာကိုလုပ်မယ်ပေါ့နော်ဆိုပြီးတော့ဒါကိုပဲဆက်ပြီးတော့လုပ်သွားတာပါတော့တော့ဒီဘိုင်ကိုတိုင်ထားတဲ့ smile ဝေခဲ့တာပေါ့နော်ဒီဆုံးကိုတော့နှစ်ယောက်ပြန်လုပ်မယ်ဆိုတော့ဆက်လုပ်ဆောင်နေတယ်ပေါ့နော်ဒီလိုပဲခဲ့တာပါတော့ပြီးတော့အချင်းလေးဒီလိုလူလေးရောရှိရောပေါ့နော်ဒီလိုပြီးတယ်ဆိုတော့ဒီလိုလုပ်မယ်ပေါ့နော်ဒီလိုပြောပြတာမဟုတ်ဖြစ်သွားတာပါဒါနှစ်ယောက်ပေါ့နော်တွေ့ထတာချင်းပေါ့ဒီလိုရှိရင်တော့ solo တွေပေါ့ solo တွေပဲဆက်ပြီးထွက်တော့ဒါရုံးဆိုလဲဒီရှေ့ရတပုတ်ပေါ့နော်ချင်းနေလို့ဆိုပြီးတပုတ်ထွက်ခဲ့ပြီးတပုတ်ဒီလိုရှိရင်ပြုံးနေဒီကျွန်တော်တို့ကလည်းဒါ solo တွေပဲဆက်ပြီးထွက်မှာအခွင့်တက်လို့ရှိရင်တော့ဒါထပ်ပြီးတော့နှစ်ယောက်တွေ့ပြီးတော့လုပ်ဖြစ်မယ်ကျွန်တော်တို့ကချင်းချင်းညာလေးညာတော်လေးကမယားမိပါတယ်မိကလေးတွေထော်တော့စီပါတယ်မိထုံးပွဲတော့မေးချစ်တဲ့ကောင်လေးကြောက်ရောင်လေးလေသူရဲ့ရှောက်ခါလေးအခုတော့တော်ရီစားသူလေးစားတွေ့လေးရှိပေါ့ကွယ်
တော့ဒီချင်းပြီးွားလို့ရှိရင်ကျွန်တော်ကတော့ဒီဖြစ်နေလို့ရဲ့အဆက်ပေါ့နော်ဟာအဲ့ဆက်ချင်းလေးထွက်ဖို့ရှိပါတယ်အဲ့ဒါတော့ဖန်မှာသွားပြီးတော့ပေါ့နော်အကုန်မင်းသိခန်းနဲ့ထပ်ပြီးတော့ရိုက်ပါပေါ့နော်အဲ့ဟာလေးထွက်လာလို့ရှိရင်လည်းစောင့်ကြည့်ပြပါဦးလို့ပြောချင်ပါတယ်ဟာပြည်ဒီဒီစညာလေးစညာပေါ့နော်ဒီချင်းလေးကိုလည်း new version ပြောင်းလိုက်ဟာလေးလည်းနားမထောင်ရသေးဘူးဆိုလို့ရှိရင်လည်းနားထောင်ပြီးတော့ဒီသတင်းကျွတ်မှာပေါ့နော်ဒီချင်းလေးနဲ့ have fun ပေါ့နော်ဟာဖြစ်ဖို့ပြောလိုက်ပါတယ်ရှင်အဲ့ဒါကလည်းဒီ November မှာပေါ့နော်အချိန်နောက်ကတည်းကထပ်ပြီးတော့ဆိုလို့အနေနဲ့ထပ်ပြီးတော့ထပ်ဖို့လုပ်ပြီးပါတယ်ရှင်။အဲ့ဒါချင်းလေးကတော့အရင်ပတ်သက်နေတိုက်မယ်လို့ပြောနေထားတယ်လို့ဆိုတော့အခု kit trial နဲ့လည်းညောင်းပေါ့နော်။အဲ့လိုမျိုးလေးလုပ်ထားတယ်။အဲ့ဒါချင်းလေးဖန်တာအပြူပါအောင်လို့ပြောချင်ပါတယ်။ဒီသတင်းကျမှလည်းအားလုံးပြောရှင်းရတဲ့ဖြစ်ဖြစ်ပါစေ။